ဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကကြတော့ဒီငါးဖမ်းဆီးခွင်းနဲ့ပတ်သက်ပြီးတော့ပြောင်းလဲလိုက်ပေမဲ့လည်းပဲခွင့်ပြုချက်မဲ့ပေါ့နော်ပုံစံနေနဲ့ဖမ်းဆီးသူများတဲ့အတွက်ကြောင့်မလို့ဒါတငါးသေးတွေအခက်တွေ့နေတယ်ဆိုတဲ့သတင်းအကြောင်းအရာပါကန်ထရိုက်စနစ်နဲ့အင်းလီလန်ပေးတဲ့ခေတ်ကနေပြီးတော့ဒါဘုံဖမ်းဆီးခွင့်ပေါ့နော်ဒါကိုပြောင်းလဲလိုက်ပေမဲ့လည်းပဲအရင်ခေတ်အင်းတကြီးတွေကနေပြီးတော့ခွင့်ပြုချက်မဲ့ပုံစံတွေနဲ့ပေါ့နော်ငါးဖမ်းဆီးမှုတွေပြုလုပ်နေတယ်ဆိုပြီးတော့ဒါတငါးသေးပေါ့နော်ဒီအသေးစားတွေအနေနဲ့အဆင်မပြေမှုတွေဖြစ်နေတယ်ဆိုပြီးတော့ဒီဒနုပြူမြို့နယ်နှဲချိုးကျေးရွာအုပ်စုအတွင်းကဒီတငါတဲ့အချို့ကနေပြီးတော့ပြောဆိုထားမှုတွေရှိပါတယ်ခင်ဗျဟုတ်ပါတယ်ကိုဒီမှာဆိုရင်လည်းဒနုပြူမြို့နယ်နှဲချိုးကျေးရွာအုပ်စုအတွင်းမှာဆိုရင်အင်းလုပ်ငန်းတွေကိုအရင်ကတည်းကကန်ထရိုက်စနစ်နဲ့အင်းတကြီးတွေကဦးဆောင်ပြီးလုပ်ကင်ခဲ့တာဖြစ်ပေမဲ့လည်းကျေးရွာဒေသခံတွေအတွက်ကတော့အဆင်မပြေတဲ့အတွက်နိုင်ငံတော်ကိုစုပေါင်းပြီးတော့ရှောက်ထားခဲ့တယ်ဒီလိုရှောက်ထားခဲ့တဲ့နေရာမှာ2014ခုနှစ်နောက်ပိုင်းမှာဆိုရင်တော့ဘုံစားစနစ်ကိုပြောင်းလဲပေးခဲ့တယ်လို့သိရပါတယ်ဒါပေမဲ့လည်းလူနည်းစုတချို့ကနေပိတ်ပင်ထားတဲ့ငါးဖမ်းတဲ့ပုံစံတွေဖြစ်တယ်ဒီကြားပိုက်တန်းနဲ့ဖမ်းဆီးရာတွေ short yike ဖမ်းဆီးရာတွေဒါတွေကြောင့်ပဲငါးမျိုးစိတ်ကရှားပါးလာပြီးတော့တငါးတဲ့တွေအတွက်ကတော့ဒုက္ခရောက်ရတယ်ဆိုပြီးတော့လည်းသိရတယ်ဒါတွေနဲ့ပတ်သက်ပြီးတော့နှဲချိုးကျေးရွာအုပ်စုကျုံအိတ်ကျေးရွာကတငါးတဲ့သူဦးရဲ့ပြောပြမှုတွေကိုတင်ဆက်လိုက်ပါတယ်ရှင်သူတို့ခရိုလီဒီလက်ပါစီလူစုကနေပြန်ပြီးတော့သူတို့ဘာသူတို့ပြန်ခေါင်းဆောင်ပြီးတော့သူတို့ဘာသူတို့လုတ်ကင်တဲ့ခါကျတော့အောက်ကရေလုတ်သားတွေနဲ့ကျွန်တော်တို့တငါရှာဆဲတဲ့လူတွေနဲ့အဆင်မပြေဘူးမပြေဘူးဆိုတာကသူတို့ကတပတ်တပန်းနေမွေပြီးသူတို့ဘာသူတို့ဒီချောင်းထဲမှာဂားတွေထောင်းတယ်ချောင်းတွေဖျက်ပစ်ပြီးကြားတွေထောင်းတယ်ဟိုဒါနိုင်ငံတော်ကတားမြစ်ထားတဲ့တရားမဝင်တဲ့ရှာဖွေတဲ့အခါတွေသူတို့ကလက်နက်ကြီးသမားတွေကအဲ့ဒါတွေနဲ့ဝင်ရောက်ရှာလိုက်ရှာဖွေကောကျွန်တော်တို့ရေလုတ်သားငယ်လေးတွေကတငါတဲ့လေးတွေကလုံးဝရှာဖွေဖို့ခွင့်ရမရှိမရှိတဲ့အခါကျတော့သူတို့မှစားဖို့တော့ဖို့အခက်အခဲရိုက်လာတယ်ဟုတ်ကဲ့ပါအခုလို့ဒါအဆင်မပြေမှုတွေရှိလာတဲ့အတွက်ကြောင့်မို့လို့ဒီငါးဖမ်းတဲ့သူတွေအနေနဲ့ပေါ့နော်အစုအဖွဲ့လိုက်ငါးဖမ်းတာတွေလုပ်ဖို့အတွက်နိုင်ငံတော်ကိုရှောက်ဖို့အတွက်ဒါစီစဉ်ထားတယ်ဆိုပြီးတော့လည်းပဲဆိုထားပါတယ်ဒီနှဲချိုးချေးရွာအုပ်စုအားဆိုရင်ရင်နယ်ကွင်းဖြစ်တဲ့အတွက်ရေလုံငန်းလုပ်ကိုင်တဲ့သူတွေသာများတယ်ဆိုပြီးတော့လည်းပဲသိရတယ်ငါးပြန်ရောင်းတဲ့အခါမှာဆိုရင်လည်းပဲဒါသူတို့အနေနဲ့ပေါ့နော်ဒနုပြူမျိုးတို့ဇလုံမျိုးတို့ဒီနေရာတွေကိုတော့ရောင်းချမှုတွေရှိတယ်ဒါမှလည်းပဲအတိအကတော့ဒီလမ်းမဆက်သွဲရေးအဆင်မပြေမှုတွေအတွက်ကြောင့်မို့လို့သူတို့ရဲ့အခက်အခဲတွေရှိနေတယ်ဆိုပြီးတော့လည်းပဲဒါသိရတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့လည်းပဲနှဲချိုးချေးရွာအုပ်စုကပေါ့နော်လက်သမားချုပ်ရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျပထမဒီရွေးကောက်ပွဲမတိုင်ခင်တော့ကတော့ကျွန်တော်တို့တောင်းဆိုတာရှိပါတယ်ရှိတော့သူတို့ကလှုပ်ပေးမယ်ဆိုပြီးတော့လမ်းဖြည့်ုံလေးပဲလှုပ်ပေးသွားတာတွေ့ရှိရပါတယ်လမ်းမောင်းလဲမောင်းပြက်လဲပြက်ဆိုပါတော့အဲ့တော့လမ်းပထမမူရင်းအတိုင်းပဲမောင်းလို့သွားလို့လာလို့အခက်ခဲရှိပါတယ်ကျွန်တော်တို့ကဘယ်လိုလဲဆိုတော့ဟိုးအောက်ဖက်ဖြစ်တဲ့ကျွန်တော်တို့ဂျုံတတိတို့ဂျုံတော်တို့အဲ့မှာပဲ့တောင်တွေနဲ့ဆွဲပြီးတော့တော်တော် highway ကိုသွားပြီးတော့ရောင်းချပါတယ်အဲ့တော့ပို့ပြီးတော့ကျွန်တော်တို့မှာကုန်ကြစည်ပုံများပါတယ်သူတို့ကျွန်တော်တို့ပို့ပြီးတော့ဟိုဈေးကိုလျှော့ပြီးတော့ဝယ်ပြီးတော့သူတို့ဝယ်ချမ်းပြီးတော့သွားလာနေရပါတယ်မဖြစ်မနေဟုတ်ကဲ့ပါဒီနှင်းချိုးကျေးရွာအုပ်စုမှာဆိုရင်တော့အင်ဂျင်ပေါင်းအနေနဲ့အင်ဂျင်400ခန့်ရှိပြီးတော့လူဦးရေကတော့တထောင်ဝန်းကျင်လောက်နေထိုင်တာဖြစ်ပါတယ်ဒီထဲကမှဆိုရင်တော့လယ်သမားအရေအတွက်အနေနဲ့အလွန်နှဲပါပြီးတော့တနာလုပ်ငန်းကိုလုပ်ကင်တဲ့လူတွေကတော့400ဝန်းကျင်လောက်အထိရှိတယ်လို့လည်းသိရပါတယ်ရှင့်ဟုတ်ကဲ့ပါအခုဆိုရင်ဒါတက်ဆက်ပေးခဲ့တာကတော့ငါးဖမ်းဆီးခွင့်ပေါ့နော်ပြောင်းလဲလိုက်ပေမဲ့လည်းပဲခွင့်ပြုချက်မဲ့ပုံစံနေနဲ့ဖမ်းယူသူများတဲ့အတွက်ကြောင့်မို့လို့ဒီငါးဖမ်းတဲ့သူတွေသူတို့အရင်နဲ့ဒါအခက်တွေတွေ့နေတယ်ဆိုတဲ့သတင်းအကြောင်းအရာဒါနဲ့ပတ်သက်ပြီးတော့ဒါတင်ဆက်ပေးခဲ့တာပေါ့